ကောင်ကျိုးမထိတော့ဟုတ်တယ်ဇာနှစ်ထဇာကိုနှစ်ထက်ကက်လိုက်တော့ပို့စင်ပြီနောက်ပိုင်းကျမှကက်လေရပါနော်ကိုယ့်ဘာပြင်မုံတိုင်းနဲ့ကြာတော့လေသူကအစတွေဖြစ်များနေအားကြောင့်မို့လေကောင်းနေတောင်း6တယ်ကြာပေါ်ရောက်တယ်ကြာသူကဒေါင်းကသူက6သွားတယ်လားသူကပြတ်သွားတယ်တောင်းကတော့ဟိုစားအခုစေးနေပြတ်ရတယ်သူကခဏရဒီကောင်ဆိုထိသွားတယ်လေဒီကောင်ဒေါင်းဆိုလို့ခေါ်တယ်ဒီကောင်အိမ်မှာမရှိလို့အိမ်မှာရှိတယ်အခုရက်ကလည်းအဖေအချမ်းဒီမှာတော့ထိသွားပြီဟိုအရိုးထိသွားတယ်ကြာဒီကောင်လေရိုးထိသွားတယ်ကျိုးကဆေးဘက်ဝေးနေရတာအခုတပတ်အဲ့တော့အားစိဖြန်းပြီးတဲ့ခဏမဖျားတော့ဒီဘက်ကနေစပြီးဖြစ်တယ်ဒါဒီဘက်ရှင်းရောလေနည်းနည်းလေးဒီနေ့နေဖျန်းလိုက်